မင်္ဂလာပါအရင်ဆုံးရေခဲကြော်အိမ်နဲ့စီပူပူကြော်စားပြီးအရသာရှိရှိသုံးဆောင်ရမယ့်မိကုံးတွေကိုဆွေးနွေးကြရပါဒီနေ့ Windows ရှုခင်းစတင်ပါပြီစကားပြတ်ကိုလက်မှတ်ထိုးဝင်ပါโอเคတငယ်ချင်းတို့ဒါကြောင့် game mode ကိုကန်တဝင်အဖြစ်ရွေးချယ်ပါပါဝင်သူ30ဦးအထိပြိုင်ပွဲအကဲဖြတ်ခြင်းသည်မှာခင်မင်ရင်းသီးတဲ့ရှင်ပြိုင်မှုကိုယူဆောင်လာပါပါဝင်သူတွေဟာစင်မြစ်ပေါ်မှာထိဆုံးနေရာကိုရရှိဖို့အတွက်မြန်မြန်ဆန်ဆန်နဲ့မှန်ကန်စွာဖြည့်ဆို့ဖို့လိုအပ်ပါတယ်ဂိမ်းတင်ရန်ပြင်ဆင်ပါသင်အမည်ပြောင်သည့်မျက်နှာပြင်ပေါ်တွင်ပေါ်လာပြီးသင်ပါဝင်သည့်ဂိမ်းတွင်ပါဝင်ရန်အမည်ပြောင်တစ်ခုရိုက်ထည့်ပါအေးခဲထားသောပြင်သစ်ကျော်အင်းဆုံးအေးခဲထားတဲ့ပြင်သစ်ကျော်ထုံးနဲ့စီပူပူကျော်ကိုယူပြီးတော့စားပြီးအရသာရှိရှိသုံးဆောင်လိုက်ပါဤကိုအရင်ယူပြီးလှုပ်ရှားပါဆိုတဲ့မိကုံးတွေကိုသဘောကျတယ်ထစ်သက်ခဲ့သောရေခဲအာလူးကြော်များသည့်ကြိုတင်ပြီးဖြတ်ထားသော
တစ်စိတ်တစ်ပိုင်းချက်ပြုတ်ထားသောသို့မဟုတ်အာလူချောင်းများကိုသိမ်းဆည်းရန်အတွက်လုပ်ထားသည်၎င်းတို့သည်ဖုတ်ခြင်းလေဖြင့်ကြော်ခြင်းသို့မဟုတ်ရေခဲတစ်တာမှတိုက်ရိုက်ကြော်ခြင်းဖြင့်ပြင်းမြန်စွာပြင်ဆင်နိုင်စေပြီးအာလူစိတ်များကိုအခွန်ခွာခြင်းသို့မဟုတ်ပြီးဖြတ်ခြင်းမလိုအပ်ပါဒီပန်းစားသောအမတ်တန်စိတ်များမှာတစ်တို့ဖြစ်သည်ထုတ်ဆက်ပါတယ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 ်ကစားကြီးရဲ့အပိုင်းတစ်အတွက်စောင့်မျှော်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ချက်ပြုတ်နည်းများအကြောင်းမေးခွန်းโอเคတငယ်ချင်းတို့ခုနှစ်ရဲ့အပိုင်းတစ်ကိုစောင့်မျှော်ကြည့်ရှုပေးကြပါဦးနှုတ်ဆက်ပါတယ်